အခုပြောပြမှာကတော့ဝတ်တက်သုံးမျိုးကိုပြပြပါမယ်။ဝတ်တက်ဆိုတာကတော့သတ်မှတ်ထားတဲ့ပုံစံရဲ့အခြေအတွင်းထဲမှာပဲ satellite ထပ်ပို့ပြီးတော့ရိုက်နှံအောင်အသုံးပြုရမျိုးဖြစ်ပါတယ်။ဒါဆိုရင်လက်တွေ့တိုင်းရဲ့အသုံးပြုကြည့်ဖို့ရအတွက်ကိုအသုံးပြုခြင်းနဲ့ရေးသားထားခြင်းနဲ့ဆဲကွက်လေးကိုဆဲပွိုင်တော့ချထားပါ။ပြီးရင်ဒီအောက်မှာမြင်နေရတဲ့ keyboard ထဲမှာရိုက်တဲ့ခြင်းနဲ့စာသားလေးရိုက်ထည့်ကြည့်ရအောင်။ဒါဆိုရင် Magic Computer ကိုဆိုပြီးတော့စာသားလေးစကားစုလေးကိုအရင်ဆုံးရိုက်ကြည့်ရအောင်။ပြီးရင်အန်တာထောက်မယ်ဒါဆိုရင်သူ့ရဲ့ column secant ထဲမှာမဆက်တဲ့အတွက်ကြောင့်မို့လို့ဒီရေးပဲထိရောက်သွားအောင်စာသားလေးတွေဂျုံလို့နေရာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်အရင်နေ့ရှိမှသုံးခဲ့တဲ့ column တာချိန်လေးအဖြစ်သုံးခြင်းအဖြစ်လည်းကျေလို့ရပါတယ်ဒါပေမဲ့အမှုသွားကြည့်လိုက်တဲ့အခါမှာကိုသုံးလိုက်တဲ့ set ခွဲရဲ့ column ဒီအရင်မသုံးရတဲ့အကန့်နဲ့မတူဘဲနဲ့ပို့ပြီးတော့ချိန်နေအောင်တွေ့ရမှာဖြစ်ပါတယ်။ဒါဆိုရင်ခုပြောမဲ့နည်းလမ်းလေးကတော့ဒါမှမဟုတ် column လေးတွေခြေချံလို့ပဲနဲ့ကိုယ့်ရဲ့ပေါင်တွင်းထဲမှာပဲရေးသမျှစာရေးဝန်ဆန့်သွားအောင်ခေါက်ချရနေဖြစ်တဲ့ဝတ်တဲ့အသုံးပြုပြပါမယ်။ဒါဆိုရင်သူပုံနေရဲ့ကျော်လွန်နေတဲ့ဆဲကွက်တွေမှာချပဲနဲ့သူမူရေးရဲ့ကွန်မှာဆဲကွက်ချပါ home tab e alignment မှာရှိနေတဲ့မချက်စင်တာရဲ့အပေါ်နောက်မှာမြင်ရတဲ့ဝတ်တက်မှာတစ်ချက်လေးကြည့်နေ။ဒါဆိုရင်သူသုံးတဲ့အခါမှာလည်းကိုယ့်ရဲ့စာသားလေးတွေ column ခြေချံမှုပဲနဲ့သတ်မှတ်ထားတဲ့အခြေအနေတွေ့ရပါတယ်စာရေးဝန်ဆန့်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုစာရေးဝန်ဆန့်သွားပြီးကိုယ့်ရဲ့စာသားလေးဒီဘယ်နည်းများဖြစ်တဲ့အတွက်ကြောင့်ခက်လက်နေနေဆိုလို့ရှိရင်မြင်တွေ့နေရတဲ့ alignment တွေကအစင်တာလည်းတစ်ချက်သုံးလို့ရပါတယ်ဒါဆိုရင်ဒါလေးကတော့ရေးသားထားပြီးမှအသုံးပြုရနေဖြစ်ပါတယ်ဒါဆိုရင်မြေကြီးကမှလည်းကိုသုံးတဲ့ set လေးတွေကို selection ပေးထားပြီးတော့ဝတ်တက်သုံးပြုကြည့်ရအောင်ဝတ်တက်တစ်ချက်နေမယ်ပြီးရင်ပထမကမှကိုရိုက်ထည့်ခြင်းနဲ့စာသားလေးတွေစိတ်ချရိုက်ထည့်ကြည့်ပါဒါဆိုရင်အနာတစ်ချက်ခေါက်မယ်ဒုတိယမှာလည်းပထမထပ်ပို့ပြီးတော့စာသားအအတွက်များချင်တာလားဒါဆိုရင်ကိုစိတ်ချရိုက်ထည့်လို့ရပါတယ်အနာခေါက်တတိယမှာလည်းကိုနှစ်သက်တဲ့စာသားလေးတွေကိုစိတ်ချအများကြီးထည့်သုံးပြုကြည့်ပါအနာခေါက်မယ်ဒါဆိုရင်ဒီတိုင်းပဲသူတို့လေးတွေကို alignment စာသားလေးတွေအတွက်ချိန်ကြည့်နေဆိုရင်တော့ညာမြင်ပြရတဲ့အကန့်တက်ပို့ပြီးတော့ရွေးချယ်သုံးပြုခြင်းနဲ့ဆိုရင်တော့ alignment ရဲ့ညာမှာမြင်တွေ့နေရတဲ့ group photo မှာတစ်ချက်တွေ့နေပါမြင်တွေ့နေရတဲ့ပုံပဲဆက်တိုင်းလောက်မှာမြင်ရတဲ့ alignment တက်မှာရှိတဲ့ test alignment နေရာမှာချိန်ကြည့်ပါမယ်။ဒါဆိုရင် horizontal အနေထားမှာလည်းစာသားလေးတွေနဲ့စဉ်းစားဖြစ်ဖို့ရတဲ့စဉ်းစားတစ်ချက်ချိန်မယ်။ vertical တောင်အနေထားမှာလည်းပုံတွဲကပ်ပြီးပဲနဲ့ medium မှာထပ်ဖို့ရတဲ့စဉ်းစားတစ်ချက်နေပြီ။ဒါဆို test control နေရာမှာတော့ water ဖြစ်နေဒါဆိုရင်ကိုလုံးဆောင်ချက်ချင်းကြီးပြီးဆိုတော့အောက်က okay တစ်ချက်နေချင်းအပြင်ကိုယ့်ရဲ့စာသားလေးဒီ middle လည်းပါသလိုစဉ်းစားလေးထားနဲ့လည်းတက်ရောက်သွားတာကိုတွေ့ရမှာဖြစ်ပါတယ်။ဒါဆိုရင်ကိုသုံးထားတဲ့ဝတ်တက်လေးပြောချင်တယ်ဆိုရင်လည်းသူ့ရဲ့ရေမူရင်းရေးထားတဲ့အကွက်မှာအသုံးပြုထားတဲ့နေရာမှာဆဲကွက်ချပါသုံးထားတဲ့ဝတ်တက်ကိုအရင်ဖြုတ်ပါဒါဆိုရင်ထပ်မံပြီးတော့ပုံနဲ့သုံးပြုထားတဲ့စင်တာပါခဲ့တော့ alignment စင်တာလည်းတစ်ချက်ဖြုတ်ပါပြီးရင်ဒီလိုမှရှိနေတဲ့ W အပြင်ဖြတ်လိုက်ပါဒီမှာလည်းကိုသုံးပြုထားတဲ့ဝတ်တက်သုံးထားတဲ့ဆဲကွက်သုံးခွက်စာပြင်ပေးထားပါဝတ်တက်ကိုရင်ဖြုတ်မယ်စင်တာသုံးထားတဲ့အတွက်စင်တာနေရာမှာတစ်ချက်ကလေးနေပြီးဖြုတ်ပါမီတယ်သုံးထားရဲ့ normal လေးဖြစ်တဲ့ border line မှလေးပြင်ထားပြီးခဲ့ပါပြီးရင် keyboard ကတုံးမဲ့တစ်ချက်လေးပါဒါဆိုရင်အခုပြပြသွားတော့ water နဲ့စာရေးများစွာခေါက်ချရေးသားနေဖြစ်ပါတယ်။ဒါဆိုရင်အခုပြပြသွားတဲ့အရာလေးတွေကိုတိုက်ရိုက်လက်တွေအသုံးပြုကြည့်ကြပါ။